င်ဆုံးပုံတစ်ပုံဆွဲတော့မယ်ဆိုရင်ဒီမှာ background eraser ဆိုတာရှိတယ်ဒီဟာလေးဒါလေးတွေဝင်ဝင်ပြီးရင်ဒီမှာ load ဆိုတာရှိတယ် load a photo ဆိုတာအဲဒီတွေဝင်လိုက်ဝင်ပြီးရင်ကိုဆွဲကျင်တဲ့ပုံပေါ့ဥပမာအကိုဆွဲကျင်တဲ့ပုံတစ်ပုံပေါ့ဗျာအဲပုံတစ်ပုံမှာကိုငဲ့ပုံဆိုရင်ကိုငဲ့ပုံထောက်လိုက် okay ထောက်ပွားရင်အဲဒီမှာကိုလိုချင်တဲ့လောက်ဖြတ်လို့ရတယ်ဟဲ့လားကိုဒီပုံကတော့ဖတ်တင်ကြတဲ့အတွက်ဖြတ်ဆရာမလို့ဘူးနော်အဲအဲ့တော့ပြီးရင် down နှိပ် down နှိပ်ပြီးသွားရင်ဘာလုပ်မလဲဆိုတော့ဒီမှာ auto ဆိုတာရှိတယ် auto ဆိုတာကိုဒီမှာ auto ဆိုတာကိုရေးပြီးသွားရင်ဒီမှာအဝိုင်းလေးရှိတယ်အဲ့ဒီအဝိုင်းလေးကိုရွှေ့လို့ရတယ်ဒီဘက်ကိုနှိပ်လိုက်ရင်အမပေါင်လေးတွေဖြတ်လို့ရတယ်တွေ့တယ်ဆိုတော့ auto ဖြတ်ပြီးတာအဲ့လိုမှမလုပ်ဘူးကိုကကိုလက်နဲ့ပဲဖြတ်ချင်တယ်ဆိုရင်ဒါနဲ့လည်းတစ်မျိုးဖြတ်လို့ရတယ်ဒီနားကိုသပင်းနေနားကိုရောင်းတော့သူ auto သိမ်းသွားတယ်တွေ့လားအဲ့ဒါမှအသေးစိတ်ကြာကျင်နေဆိုရင်ဒါကတော့နောက်ပြန်သွားတာပေါ့နော်ဒါရီကနောက်ပြန်သွားတာပေါ့ဒါကတော့ခုနပြက်ခဲ့သလိုပေါ့ဒါကနောက်ပြန်သွားတော့လက်ကျွန်သွားတာလို့ပေါ့အဲ့အဲ့လိုမှမဟုတ်အသေးစိတ်ဖြတ်ကျင်နေဆိုတော့မန်နူရယ်ဆိုရှိအဲ့မန်နူရယ်နဲ့ဖြတ်ပုံပုံဆွဲလိုက်ကျင်းနေလုပ်လို့ရတယ်ပြီးရင်ဖြတ်ပြီးရင်ဒီမှာဒီဆက်ကလေးနဲ့အဲ့ဒီလိုဝိုက်ချလို့ရမယ်โอเคအဲ့ဒါမန်နူရယ်ပေါ့နော်အဲ့လာမှာ site အကြီးသေးလုပ်ရတယ်မှာ site ကကြီးတယ်လုပ်ရတယ်နော်ဒါ site ကြီးတယ်ဒီမှာချိန်တယ် sorry okay အလိုမျိုးသေးသေးဆွဲမယ်သေးသေးပါနော်သေးသေးဖြတ်မယ်ဘာညာပေါ့ဗျဒါအကျဉ်းမြင့်ပြောပြရတော့ပေါ့နော်ဒါကိုယ့်အကူပဲသေးသေးဖြတ်လိုက်ပါအဲ့လိုဘုံဖြတ်ပြီးသွားပြီဆိုရင်အကြံမြင့်ပါပဲဖြတ်လိုက်ပြီပေါ့ okay အသေးသေးဖြတ်သွားပြီဆိုရင်အဲ့မှာ down ကိုနှိပ်လိုက် okay ဒီမှာ down take က down ကိုနှိပ်လိုက် down ကိုနှိပ်လိုက်ပြီးဒီမှာပို့ပြီးဘေးနားလေးမှာဆုံးနေရပါပြီဆိုဒီမှာဒီမှာတော့သူ auto သိမ်းသွားတယ်တွေ့လားဒီနားလေးအဆက်ကလေးတောင်ပါပဲမှာအတော့သိမ်းသွားတယ်ဒီဘက်ကြီးအဲနှစ်လောက်နဲ့ထားစေပဲ5လောက်ဆိုရင်အရင်ကြုံသွားတယ်နှစ်လောက်ဆိုရင်အဲနဲ့အဲ့လိုကြောကြောလေးရပြီးစေးလိုက်ပြီး finish ကိုနဲ့ရပြီကြောညာတွေပိုင်းကြောညာဆောက်ပြီး background ကပြီးပါပြီနော်အဲ့လောက်ပိုင်းမှာ bezel less ဆိုရှိအဲ့ bezel less ဆိုဒီအပြာပြီးပေါ့အဲ့ပြီးကိုနှိပ်လိုက်ပြီးတဲ့ကိုသွားပြီးတဲ့ကိုသွားပြီးကိုကဟိုအခုဆွဲမှာ family ပုံတုံးပုံဆွဲမှာမလားအဲ့တော့ဒီနောက်က background ကြီးအစိမ်းအောင်ဖြစ်နေတော့ background ကိုဖျောက်ချင်နေဆိုရင်ဒီရောက်မှာ layer တွေရှိတယ်အများကြီးပဲအမှန်မှဒီဘက်ဒီ layer လေးကိုလိုတစ်ချက်နှိပ်လိုက်ဒီ layer လေးကိုတစ်ချက်နှိပ်လိုက်ရင် background ပျောက်သွားပြီ okay ပြန်ပြင်မယ်နော်နော်ဒီဘက်ကိုသွားဒီဘက်ကိုသွားမှာအစိမ်းအောင်ပါပြီးဒီမှာဒီ transparent ဆိုတဲ့ဟာလေးကိုနှိပ်လိုက်ဒီ color ရဲ့ဘေးကအဲ့လေးကိုနှိပ်လိုက်ဒါပျောက်သွားပြီဒါစာတိုင်းကြီးနော်စာတိုင်းကြီးကနောက်မှထည့်ချင်လည်းရတယ်မလိုတော့သေးဘူးစာတန်းစာတန်းကိုမလိုအပ်သင့်ပေါ်နေနေပို့ထားလိုက် okay အပြင်ကိုက background ကအဖြူထားခြင်းလားဟာလားမဖြူရဲမကပါရောင်မဲ့ထားတာထားလို့ရတယ်အနေထားမလားဟိုအစိမ်းထားမလားမရှိဘူးဆိုရင် black ကိုနှိပ်ပြီးတော့ကိုထားခြင်းနဲ့အရောင်ထား okay အခုရောင်ကဖြူရောင်ဆိုတော့ဖြူရောင်ထားမယ်ဒီ okay ကိုနှိပ်လိုက်ပါဖြူရောင်ထားပွားရေ okay အပြင်ဒီမှာဒီဘက်ကိုရွှေ့လိုက်ဟောအလေတက်တယ်ပေါ့ A ရဲ့ A နဲ့ဒီဟာရဲ့အလေတက်တယ်ช่วยไล่ไปเนี่ยဒီမှာဒီ layer ထဲမှာပါလဲဆိုတော့ import ဆိုရှိတယ်ကျယ်လေးရဲ့ဘေးရောက် import ဆိုအဲ import ကိုနှိပ်လိုက်နှိပ်လိုက်ခုနဖြတ်ထားတဲ့ eraser နဲ့ဖြတ်ထားတဲ့ပုံပေါ့ကိုငဲ့ပုံဒီမှာ eraser layer ရှိတယ် okay folder ထဲမှာ eraser ထဲကိုဝင်လိုက်ဒီမှာဖြတ်ထားတဲ့ကိုငဲ့ပုံဝင်အဲမှာကိုငဲ့ပုံဒါဖြတ်ပြီးသားပြီးနောက်က color တွေ background တွေမရှိတဲ့အတွက်ကိုငဲ့ပုံလေးရပြီကိုငဲ့ပုံလေးဒီမှာတပုံပေါ့နော်အကုငဲပုံနဲ့မဟုတ်ဘာလို့လိုရလဲဆိုကုငဲပုံမှာ family logo ထည့်ချင်တယ်ဟာလားဒါဆောပါတယ် sorry ဒါမှထားလိုက်ပါတော့ဒီဘက်တောင်းပို့ထားလိုက်နော်သူ့ပုံအရင်ဆုံးမဟုတ်သေးဘူးအဲ့ပြီးရင်ကုငဲပုံကို selection ဝင်နေတဲ့အတွက်ဒီမှာနောက်ပုံပုံထပ်ထည့်လို့မရဘူးလား delete ပဲပေါ်နေဘာ delete ကိုနှိပ်လိုက်ရင်ပုံငဲပုံပြောက်သွားလိမ့်မယ်နော်အဲ့ delete ကိုမနှိပ်နဲ့ဒီမှာခုနကစာဘာလဲဘောကိုနှိပ်လိုက်ခုနဟိုထိတ်ကိုပို့ထားတာတော့ဘာလို့မဖြတ်ပြစ်တာလဲဆိုတော့ဒီမှာ delete ကိုနှိပ်ပြီးဖြတ်လို့ရတယ်ဖြတ်လိုက်လို့ရတယ်မဖြတ်ပြစ်ဘူးဆိုတော့ဘာလို့လိုအပ်လို့ဒီကောင်စာကိုထောက်လိုက်ထောက်လိုက်ရင်ဒီမှာ import ဆိုတာပြန်ပေါ်လာပြီတိလား okay စာကိုမထောက်ဘူးဆိုရင် import ပြောက်သွားတယ်လူပုံထောက် import ပြောက်သွားတယ်အဲ့စာကိုပြန်ထောက်ရင် import
ไอ้ import ဆိုတဲ့ဟာလေးမကျဲဘေးရ import ဆိုတဲ့ဟာလေးကိုနှိပ်နှိပ်ပြီးသွားရင်ဘာလုပ်ရမလဲဆိုတော့ family ပုံပေါ့နော်ဖြတ်ထားတဲ့ family ပုံအရေးစာထဲမှာရှိရယ်အရေးစာနဲ့ family ပုံလေးကိုလည်းဒီလိုပဲအရေးစာနဲ့ဖြတ်ရမယ်ကျွန်တော်ပို့ပြီးသားဆွဲပြီးသားဟာဖြတ်เสียမလို့ဘောနော်အဲ့တော့ဒီ family ပုံပေါ့အဲ့ family ပုံလေးကိုကူးထည့်လိုက်โอเคပြီးရင်ကိုလိုချင်တော့ကြီးကျင်လာကြီးလိုက်ကြီးကျင်ကြီးပြလိုက်ပေါ့အဲ့တော့ကြီးသွားပြီเนาะဒီလောက်လောက်ဆိုရင်အဆင်ပြေတယ်ပေါ့ကိုလိုချင်တော့ကိုကကိုအချိန်စားနေအဲ့ဒီလောက်လောက်အဆင်ပြေတယ်ဆိုအဲ့လောက်လောက်နဲ့ထားပြီးရင်မအခုဒီလိုထားလိုက်ပြီဆိုရင်ကိုငယ်ပုံအနောက်ကိုရောက်သွားပြီเนาะပြန်ယူလို့မရအောင်အဲ့တော့ဘယ်လိုလုပ်အောင်လဲဆိုတော့ကိုငယ်ပုံအရှိ့ကိုပို့ခြင်းနဲ့ဆိုရင်ဒီကောင်ကိုအနောက်ပို့လိုက်ဒီအပေါ်ကထားကိုအနောက်ကိုပို့ရရတယ်မတလာဘတ်တူဘတ်ဆိုတော့ဒီမှာ2 friend ဆိုတာအရှိ့ကိုပို့တာတူဘတ်ဆိုတာအနောက်ကိုပို့တာโอเคတွေ့ရနော်အဲ့တူဘတ်နဲ့အနောက်ကိုပို့လိုက်ရင်မကိုငယ်ပုံထောက်လို့ရတယ်ဟောသူ့ရွှေ့လို့ရတယ်နော်ဒီကောင်ငယ်ပုံလေးကိုဒီမှာထားမယ်โอเคအဆင်ပြေပြီဆိုရင်ကိုငယ်ကအခုဒီကိုရောက်သွားပြီโอเคအဆင်ပြေသွားပြီပေါ့နော်ဒါဆိုရင်အဆင်ပြေသွားပြီโอเคအဲ့တော့ဒူဘတ်နဲ့အဲ့လိုပြန်ထားလိုက်ရင်ဘာဖြစ်သွားမလဲဆိုတော့ကျဲနောက်ကိုရောက်သွားမယ်အဲ့တော့အဆင်မပြေဘူးအဲ့တော့ဒီလေယာကအဆင်မပြေဘူးဆိုရင်ဒီလေယာကိုဖြုတ်လိုက်ပြဘာလို့ဆိုတော့ကျဲတက်တက်အဝိုင်းတက်တက်ထားတဲ့လေယာပဲကောင်းတယ်နော်အဲ့ဒါလေအဲ့ဒါဟိုအဲ့လိုဆွဲရမယ်ဘာလို့ဆိုဒီလိုပူတဲ့ယူဒီလေကောင်ကဟိုရသရဲ့ပုံပေးနာဟာကိုမဆွဲဘဲနဲ့ဒီလိုကျဲတက်တက်လေယာတက်တက်ဟာပေါ့နော်ကျဲလဲကျဲတက်တက်ယူလိုက်ပေါ့โอเคယူလိုက်နောက်တစ်ခုကဒီမှာ